မလေးရှားမှာမြန်မာလူသားတွေအပါအဝင်ပြည်ပလူသားတွေကိုအော့ပရာစီနဲ့ဇက်တိုက်ဖမ်းဆီးမှုတွေရှိနေတယ်လို့မလေးရှားရောက်မြန်မာလူသားတချို့ရဲ့ပြောကြားချက်တွေအရသိရပါတယ်။နေတိုင်းဒီပါလောက်ဖြစ်နေတဲ့အဓိကဝင်စစ်တာကပြည်ပလူသားတွေများတဲ့နေရာတွေမှာပါ။ဖမ်းဆီးခံရတာတွေလည်းရှိတယ်။ overstay တွေဆိုဘယ်မှသွားလို့မရဘူး။ကိုယ်နေရာမှာတောင်ဘယ်အချိန်အော့ပရာစီဝင်မလဲဆိုတာစောင့်ကြည့်နေရတယ်လို့မလေးရှားနိုင်ငံပြည်နယ်မြို့မှာသွားရောက်အလုပ်လုပ်ကိုင်လျက်ရှိတဲ့မြန်မာလူသားတဦးကပြောပါတယ်။မလေးရှားနိုင်ငံမှာအလုတ်သွားရောက်လုံခြုံရေးရှိတဲ့မြန်မာလူသားအများစုဟာစက်ရုံအလုပ်ရုံတွေနဲ့စားတောက်ဆိုင်စက်တိုးဆိုင်တွေမှာလုံခြုံရေးရှိကြောင်းမလေးရှားရောက်မြန်မာလူသားတွေထံကသိရပါဗျ။အများစုကတော့စက်ရုံမှာလုံကြတာများတယ်။စားတောက်ဆိုင်တို့ဘာလို့မှလုံတဲ့သူတွေလည်းရှိတယ်။အခုကတော့အော့ပရာစီအတန်ကြာရင်ညတော်မအိပ်နိုင်မှုဖြစ်နေရတယ်။ဖမ်းလဲဖမ်းနေတော်တော်လေးကိုသတိထားနေရတယ်။အော့ပရာစီဝင်ရင်တကားပိတ်ထားရင်တကားတွေကိုပါဖျက်ပြီးဝင်စစ်တာလို့မလေးရှားနိုင်ငံစီလံကောပြည်နယ်မှာရှိတဲ့အလုံယုံတရုံမှာတွားရောက်လုံခြုံရေးရှိတဲ့မြန်မာလူသားတဦးကပြောပါရယ်။ဇွန်တရက်ကစပြီးမြန်မာအပါအဝင်ရှေ့ပြောင်းလူသားတွေကိုပြည်ဝင်ခွင့်ပိတ်ပင်ကြောင်းမလေးရှားအစိုးရကထုတ်ပြန်ထားပါရယ်။မလေးရှားနိုင်ငံဟာဘင်္ဂလားဒေ့ရှ်နဲ့တခြား15နိုင်ငံကရွှေပြောင်းလူသားတွေကိုမေ31ရက်နောက်ပိုင်းပြည်ဝင်ခွင့်ပိတ်ပင်ကြောင်းကြေညာခဲ့တဲ့အတွက်ဇွန်တရက်ကစပြီးရွှေပြောင်းလူသားတွေဟာမလေးရှားနိုင်ငံအတွင်ဝင်ခွင့်ရတော့မှမဟုတ်ကြောင်း The Business Standards သတင်းမှဖော်ပြထားပါရယ်။ဒီဆုံးဖြတ်ချက်ကိုပြန်လည်ပြင်ဆင်ဖို့မရှိကြောင်းမလေးရှားရဲ့ဒါကာမြို့တော်ဆိုင်ရာမဟာမင်းကြီးဟက်နာမဟာရှင်ကပြောပါရယ်။ပြီးခဲ့တဲ့နှစ်ကမလေးရှားနိုင်ငံဟာဘင်္ဂလားဒေ့ရှ်လူသားတွေအတွက်ဒုတိယအကြီးဆုံးအလုပ်ကိုင်ဈေးကွက်တစ်ခုဖြစ်ခဲ့ပြီးမလေးရှားမှာဘင်္ဂလားဒေ့ရှ်ရွှေပြောင်းလူသားပေါင်း၄သိန်းကျော်ရှိခဲ့ပါတယ်။မလေးရှားပြည်ထောင်စုဝန်ကြီးစာအီဖူတင်နက်ဆူရှင်အစ်မေကတော့ဇော်တရက်ကစပြီးမလေးရှားအစိုးရဟာလက်ရှိလူသားအင်အားကန့်သက်ပမာဏအောက်မှာပြည်ပလူသားတွေကိုဝင်ခွင့်ပြုတော့မှာမဟုတ်ကြောင်းကြေညာခဲ့တယ်လို့ New Straits Times သတင်းမှဖော်ပြခဲ့ပါတယ်။ဒါကြောင့်ရွှေပြောင်းလူသား3000ကျော်ဟာနောက်ဆုံးရက်သတ်မှတ်ချိန်ကိုလွဲကျော်ဝယ်ရှိပြီးမလေးရှားနိုင်ငံရဲ့ကွာလာလမ်ပူလီစိတ်မှာရွှေပြောင်းလူသားတွေနဲ့ပြည့်နှက်နေခဲ့တယ်လို့ CNN သတင်းဌာနကဖော်ပြခဲ့ပါတယ်။